ယခိုင်ပသိမ်ရန်ကုန်၃မြို့အဲ့ဒီမတရားအဲ့ဒီမြို့၃မြို့တစ်ခုခုမှာပွင့်ပါလိမ့်မယ်ဒီကနေ့ဘုရားဘာသာအလွန်ခိုင်မာတဲ့မြန်မာနိုင်ငံမှာကြားနေရတာတွေတွေ့နေရတာတွေသိနေရတာတွေဟာဘုရားတရားတော်တွေကိုရှိနေတဲ့လက်ခံနေတဲ့ကျင့်သုံးနေတဲ့နိုင်ငံတစ်ခုမှဟုတ်ပါရဲ့လားလို့တွေးတော်အောင်ဖြစ်လာအီရန်မွတ်စလင်နိုင်ငံတော့သူအီရန်မှာအစောဆုံးကြောက်စာအာရမစ်ပါအာရမစ်ဆိုအီရန်ရဲ့ပါရှန်ရဲ့ရှေ့ဘာသာခေါ်တယ်အာရမစ်တဲ့ကြောက်စာရေးထားတယ်အဲ့တော့ဒီနေ့တော့ပြောလို့မရတော့အီရန်နိုင်ငံသည်ဗုဒ္ဓဘာသာ100ရာခိုင်နှုန်း90မို့100အပြည့်လက်ခံခဲ့တယ်ဆိုတော့အဲ့တော့ဗုဒ္ဓဘာသာကအဲ့ဒါလိုကဘာကြီးကိုငြင်းငြင်းအောင်လှုပ်ပေးခဲ့တယ်ဗုဒ္ဓတရားတော်တွေပြန့်ပွားနေတဲ့ခက်ကို cushion ခက်လို့ခေါ်တယ်အဲ့ဒါကို PAX patch cushioner လို့တော့သုံးတယ်ကုရသဘာကမှာအိတ်ဓာတ်ပုံလေးရှိပါတယ် patch cushioner PAX patch cushionerဘာလို့ပြလဲဆိုလို့ရှိရင်မိခင်တယောက်ကနိုးတိုက်နေတယ်ဆိုလို့ရှိရင်အဲ့ဒီခလေးကမိခင်ရင်ဝင်နေမှလွတ်လွတ်လပ်လပ်ဖြစ်တယ်အဲ့ဒါကိုကြည့်ပြီးတော့မှ Democracy is a local your little child Democracy ဆိုဒီမှာမိခင်ရဲ့ရင်ဝင်နေကလွတ်လပ်တဲ့ခလေးနဲ့တူတယ်လို့နောက်မှပေါ်လာဘုရားတရားတော်ထဲမှာအစိုးရကအဲ့တော့ Patch Krishna အဲ့ဒီပုံစံလေးနဲ့ပေါ်တယ်မိခင်ကနိုးတိုက်ဆက်တော့ channel တွေထည့်ရတာတယ်အဲ့ဒီခေတုံကဘုရားဘာသာတရားတွေဒီ Afghanistan ခုနပါကစ္စတန်အဲ့ဒီနေရာမှာပြန့်ပွားလာအောင်ဖြစ်ခြင်းကြောင့်တကားဖွင့်ရတယ်စစ်တပ်မရှိဘူးရဲမလို့အလွန်ကြီးရတဲ့ခက်စီးဝါးရီလူမျိုးတွေဘယ်သူမှမလိမ်မညာအဲ့ဒီခက်ကိုဖော်ကျူးတဲ့ patch coach နာခက်လို့ခေါ်ပါလားအေဒီ100ဆိုကနေအေဒီ100ဆိုအေဒီ1တက်ပြီးတော့2အေဒီ120 200အဲ့ဒီခက်200လောက်ပါဟာခွားကြီးအသိကောင်းခဲ့သိကောင်းခဲ့အလွန်ကောင်းခဲ့အလွန်အောင်ကောင်းခဲ့ patch coach နာခက်အလုံးကောင်းကြတာဗုဒ္ဓတရားကြီးပြန်ပွားလို့အဲ့ဒါကြောင့်မလို့အဲ့ဒီကိုသင်္ကေတပြတဲ့ကမှာမအေးရသူ့သားလေးကိုလို့လန်တိုက်နေတယ်ဘလောက်ငင်းငင်းချမ်းချမ်းလေးဖြစ်နေတယ်ဆိုတော့သင်္ကေတနဲ့ပေါ်တယ်အဲ့ဒီအကိုယူပြီးတော့မှခရိယန်ကျမ်းထဲမှာအဲ့ဒီအကိုထည့်ပါတယ်ဗုဒ္ဓစ်ကသွားပါတယ်အဲ့ဒါကိုပဲဒီအကြောင်းအရာကိုသိဖို့တက်ကိုအီတလီကပြတဲ့ကိုသွားတယ်အဲ့အီတလီကပြတဲ့ထက်မှာဒီအကြောင်းအရာကိုပြထားတယ်အနုပညာလိုးလာအားရဗုဒ္ဓသွားတာပဲဗုဒ္ဓတရားတွေကအဲ့လိုပါဒီကနေ့ဗုဒ္ဓဘာသာအလုံးခိုင်မာတဲ့မြန်မာနိုင်ငံမှာကြားနေရတာတွေတွေ့နေရတာတွေသိနေရတာတွေဟာဗုဒ္ဓတရားတော်တွေကိုရှိနေတဲ့လက်ခံနေတဲ့ကျင့်သုံးနေတဲ့နိုင်ငံတစ်ခုမှဟုတ်ပါရဲ့လားလို့တွေးတော်အောင်ဖြစ်လာမကြားဘူးတာလေဘုန်းကြီးတွေဆဲတယ်အတင်းပြောတယ်အဲ့ဒီအကောင်စတဲ့ရပြင်မတခါမှတခါမကြားဘူးမကြားရဘူးအဲ့လိုမျိုးတွေဘာဖြစ်လို့လဲလို့တော်တော်ဖြစ်ချိန်တဲ့နဲ့ဖြစ်ချိန်တဲ့နဲ့တဘာဝတွေနောက်ထပ်ဖရာတဆူပွင့်တော်မယ်အဲ့တော့နောက်ထပ်ဖရာတဆူပွင့်တော်မယ်ဆိုတော့ဓမေစရိဆရာတော်ကသူ့စာအုပ်ထဲမှာရေးထားခဲ့ပါတယ်အိန္ဒိယတိုက်ကြီးခရီးသွားနေစေပါလို့ရေးထားတယ်ဆရာတော်ရဲ့ကျမ်းစာအုပ်မှာကြည့်လို့ရှိရင်ပြထားပါတယ်ဓာတ်ပုံမှတ်တမ်းတွေကိုရှင်းမယ်ဆိုရင်အခုကြရနဲ့ပတ်သက်တာရေးတာမှာဓာတ်ပုံ150လောက်ထပ်မယ်စာမျက်နှာအောင်မလုံနိုင်တော့ဘာလို့မလုံနိုင်ဆိုတော့ဒါမတက်နိုင်တော့ပစံအရင်စာအုပ်ကသိန်း100ကိုသိန်း150လောက်ဆိုတော့မလှူနိုင်တော့တိတ်ပြီးတော့လှူရပါလို့ပြောရတော့ပုံသာပေါ့စာမျက်နှာ600ကျော်ရှော့လိုက်ဆိုတော့ဓာတ်ပုံမှတ်တမ်းတွေရှော့လိုက်ဓာတ်ပုံမှတ်တမ်းတွေအလွန်အဝဆရာကောင်းတဲ့ဟာကြီးဒီလိုဓမင်းစီဒီဥက္ကဋ္ဌနာကိုပုတ်ကုန်ပြီးမှရှာရှာဖွေးဖွေးဝဲမယ်ချမ်းမယ်ရှာမှငါမှမရေးပြရင်တော့လူမရေးမှာမဟုတ်ဘူးဒါသူများလည်းမကြောက်ဘူးဆိုအဲ့ဒီတော့အဲ့ဒီမှတ်တမ်းတွေမှာအိန္ဒိယနိုင်ငံကြီးဗုဒ္ဓဂယာလို့ခေါ်တဲ့မစ္စိမဒေတာဖြစ်လာဖို့အတွက်လွန်ခဲ့သော70 million years ago 2080တုန်းကအဲ့ဒီဖျားပွင့်မဲ့နေရာကပင်လယ်အောက်ထဲမှာ50 million 10 million တဆိုရင်ပင်လယ်ထဲကနေ Indian Ocean ကနေနဲ့နေတဲ့ပင်လယ်သမုဒ္ဒရာကနေတဖြည်းဖြည်းတဖြည်းဖြည်းနဲ့တက်လာတယ်တပိပိနဲ့တက်လာတယ်မင်းတို့ရဲ့ငါကရောက်ကွက်မှာဆွန်ခန်းစားဆွန်စားသွားတဲ့ကိုတော်ဖရာလေးရဲ့စကားကိုမင်းတို့မှတ်တမ်းတင်တာငါပြောတဲ့စကားတွေကအခုတော့ချက်ချင်းမှန်ညမှန်တယ်တပိပိနဲ့မှန်တတ်တယ်အဲ့တော့တပိပိနဲ့တက်လာဗုဒ္ဓဘာသာဆိုဒီမှာနေရရနေမြင့်ရရောက်မှာဘာသာမြင့်ရနေနေရချသွန်း This is not Buddhist ဗုဒ္ဓဘာသာညွန်ပုတ်ဘာလို့တဲ့လဲနိယာမောဘာတဲ့လဲပထမဦးတည်းရတဲ့တက်လာ
fax organization ပထမမြို့ပြရင်ကျင်းဖို့ second organization ဒုတိယမြို့ပြရင်ကျင်းဖို့အဲ့ဒီမှာ culture civilization တွေ organization မြို့ပြရင် civilization တွေပေါ့အဲ့ဒါတွေကိုကြည့်ရတယ်ဘယ်မှရေးမှာမဟုတ်ဘူးလားငါကအနဲ့နာခံအော်အချစ်ဟိုတနေ့ကမန္တလေးကပမောက်ခတ်တဲ့ကဖုံးဆက်တယ်အခုစာအုပ်ဘယ်လောက်ဘယ်နှုတ်ဖတ်လိုက်လဲတဲ့ဒီနေ့ဆက်နှုတ်ဖတ်လိုက်တယ်ဟာဆက်နှုတ်အဲ့စာအုပ်ဆက်နှုတ်ကိုရေးတဲ့သူတွေနဲ့ဟာအဟောကြာကောင်းလိုက်တာတနေ့တည်းဖတ်တယ်ဆက်နှုတ်ဖတ်တယ်အကုန်လုံးတော့မဟုတ်ကိုလိုချင်တဲ့အရာပေါ့ဒါရှားတာပေါ့တခါတည်းရင်တနေ့တည်းကို80လောက်ရှိတယ်ဘယ်မှမလုပ်နိုင်ဘူးမလုပ်ဘူးမလုပ်နိုင်အဲ့ဒါကြောင့်မလို့ဒီစာအုပ်တွေကိုသူတို့ထည့်ရနေတော့ကြည့်ကြည့်တဲ့သူကငါ့ကိုမယုံတော့ဘူးဒီအားတွေကိုခိုးများရောင်းနေလားဆိုရင်ငါ့ကိုပိတ်လိုက်တယ်မဟုတ်ပါဘူးဒေါ်လာ100သွားလို့တကယ်ကြည့်နေတာပါလို့အဲ့ဒီလို PDF doc ကိုသွားတယ်သွားတော့အမေရိကတကမှဒေါ်မြွတ်နေကိုကျမဖုန်းကြီးကတကယ်ဖတ်နေတာပါဒီ software တွေကို download ပြီးတော့ခိုးပြီးတော့ရောင်းနေတာလို့အဲ့လောက်ထင်သွားတယ်ဒီလောက်ပုံကလူဒီလောက်လူတယောက်ကမလုံနိုင်ဘူးသူတို့ဒါလူမဟုတ်ဘူးဒီပုံကဒါလူမဟုတ်ဘူးဒီလောက်ကြောက်တယ်ဆွဲအဲ့လိုမျိုးတွေရှာရှာပြွေးပြွေးကြည့်တယ်ဟုတ်ပြီနော်ခုကြုံလို့တခါလေးပြောပါကိုကိုထွန်းရှိလို့လည်းတွေ့လို့ရခိုင်ရခိုင်အာရကန်အာရကန်ကိုတွေ့လိုက်လို့ဆိုရင်အိန္ဒိယတဲ့ကြီးကဖျားပွန့်တော်မယ်ဆိုတော့မြောက်ကနေ from north to south မြောက်ကနေတောင်တက်တယ်ဘာစဘုရားကဖြစ်လာမခဲအဲ့ဒီမှာဩဒရတိသကံဖျားရှင်ကစပြီးတော့ပရိနိဗ္ဗာန်ဆန်လို့ဒုတိယဟွဲတယ်မြောက်တို့အုပ်ကောင်းပြီးအထေပေါင်းခြံပြီးပရိနိဗ္ဗာန်ဆန်တော့လည်းမြောက်မွေးတော့လည်းဩဒရဘိမှုကောမြောက်ရပဲဖလဲအဲ့လို့ရှင်လည်းဩဒရတိသကံဒါငါတို့ကအခုဖုံးကတော့ပြောင်းပြန်ရည်တယ်မို့ငါမြောက်ဘက်ကိုခေါင်းထားရည်အိတ်တာသူများလို့ဒီမေဖုံးကြောင်းနေအရှိထားတာမို့ငါဒီလိုအိတ်တာကတ်လိုက်ရင်ဖြစ်နေပါသူများရည်ဆရာတော့ခေါင်းအုံးနေဂရင်းရံတော့ပြောင်းပြန်ရည်မို့ငါအမှန်သူကပြောင်းပြန်ပြန်ငါအတက်သူအရှိတော့မဟုတ်ဘူးသူမြောက်ဘက်ကိုခေါင်းပြူတယ်ဩဒရတိသကံအဲ့လိုတောင်းဟန်နေ from south to north အဲ့ဒီဘုရားကရာဖြစ်ဖို့တက်လာတယ်အခုဒီနေ့အဲ့ဒီမြောက်ကနေအရှိမြောက်ကိုရွှေ့တယ်ဒီဘာဖြစ်ဒီလိုသွားနေရတယ်ကိုဘယ်သွားလဲကိုတို့ရွှေ့ဒီလိုသွားတယ်ပြောရတော့အားနာပါတယ်ဒါကတက်တိုနစ်ပလိတ်လို့ခေါ်တဲ့ခုနပြောတဲ့ဒီဂျီယိုလော်ဂျီနဲ့ဂျီယိုဂရာဖီနဲ့အဲ့ဒီရဲ့ပြောင်းလဲမှုဘယ်သူမှမထိခဲ့ဘူးခြိုက်တဲ့ခြိုက်တဲ့တက်ကတူလည်းသွားမေးလို့ရတယ်အဲ့လိုဒီလိုသွားရတယ်ဒီလိုသွားနေလိုက်တော့အဲ့ဒီဘုရားဂေယာဆိုတဲ့နေရာကအခုသွားလိုက်တယ်နောင်နှစ်တန်း80ဘင်္ဂလားဒေ့ရှ်ပျောက်ပါမယ်ရခိုင်ပြည်နယ် I don't know ဒါတော့ပြောရပြီးသွားတယ်ဘာလဲဘင်္ဂလားဒေ့ရှ်ပျောက်သွားလိမ့်မယ်တိုက်ကြီးကတွန်းလာအဲ့တော့ရခိုင်ပသိမ်ရန်ကုန်သုံးမြို့အဲ့ဒီမတရားအဲ့ဒီမြို့သုံးမြို့တစ်ခုခုမှာပွင့်ပါလိမ့်မယ်တေကြတာတစ်ခုကတော့ဗမာပြည်ထဲမှာနောင်ပွင့်မယ်ဖရာသမိုင်းရောင်းရယ်ခုန tectonic plate ပဲ geographic geology geological perspective နဲ့ကြည့်ပြောတာ notBuddhist view. This is not Buddhist point view. ဒါသိပ္ပံနဲ့ကြည့်လိုက်တဲ့အခါမှာဒီလိုသွားရတယ်ဒီလိုသွားလိုက်တာမေးတင်နေပြီ။မေးတင်နေ။အဲ့ဒီမေးတင်နေရသည်ဒီနေ့မြတ်စွာဘုရားသစ္စာသိခဲ့တဲ့ဗုဒ္ဓဂယာကနေကီလိုမီတာ1665အဲ့ဒီရက်ရင်ရောက်ပါရက်ပါလိမ့်မယ်။အဲ့ဒီ1665ကိုတိုင်လိုက်တဲ့အခါမှာတသိန်းရခိုင်ရန်ကုန်ဆွဲကြည့်လိုက်တော့ဆွဲကြည့်လိုက်။အဲ့ဒါဆိုတော့ဘင်္ဂလားဒေ့ရှ်တို့အလိုလိုပါသွားပါလိမ့်မယ်။အဲ့ဒီတိုက်ရမရှိတော့အခုမဟုတ်ဘူးတော့ not now အခုပြောတာပေါ့လာမဲ့17 million years နောက်နှစ်ပေါင်းတန်း80လောက်ကြာရင်ပြောတာသိထူကြတယ်စတုမာတဲ့50တောင်ရင်သား100ရာမာ200သူတီတာ2400လူတို့ရဲ့တရက်သည်လူတို့ရဲ့သူတီတာရဲ့တရက်သည်လူတို့ရဲ့တတန်း400ကြပါနော်စတုမာတဲ့50တောင်ရင်သား100တုတိတာရာမာ200တုတိတာ400အဲ့ဒီတုတိတာမှာသုံးလို့ရှင်ပင်ကျွန်းတေတေဝံတောင်းဝင်ဆက်ကြဝလာနတ်မြမာတို့ညီညာယုစုတောင်းမှမှုကြောင့်နတ်တရားလာတောင်းမှာအရှင်နတ်သားလူပြည်ဆင်းပြီးတော့ဖျားဖြစ်ပါဆိုနတ်သားလူပြည်ကိုလှန့်ကြည့်လိုက်တာ one day 400 years gone တရက်ကြည့်လိုက်တာ2400 gone ဒုတိယအဲ့တော့သူ့အသက်ကိုကြည့်တယ်သူ့မရဲ့အသက်ကိုကြည့်တယ်မွေးတဲ့နေရာသိတယ်ဘယ်မိမဖခင်ပေါက်တက်ကမိမကြီးမမွေးဘူးလေငါခဏခဏပြောတယ်မြန်မာနိုင်ငံကြီးကောင်းမို့မိမတယောက်လိုတယ်လို့ခဏခဏပြောနေတယ်မိမဘာလို့မှနိုင်ငံကြီးနဲ့ပြောတာမဟုတ်ဘူး one woman one pen one boat one teacher can be change the world
ကျော်ကကုလသမားစာအုပ်ရှိတယ်မိမတယောက်စာအုပ်တို့ဘောပင်တချောင်းဆရာမတယောက်ကဘာကြီးကိုပြောင်းနိုင်တယ်မိမတယ်ဆိုသူ့အမေရင်ကြည့်တာလေလောင်းတော်ကအမေကြည့်လိုက်မွေးမယ့်နေရာကြည့်လိုက်တရက်ကြည့်တယ် one day is 400 years gone ငါးချိန်ကြည့်တယ်ဒီပကာလစတဲ့ငါးချိန်ငါးချိန်ကြည့်တယ်4920နှစ်2000 gone BC 1900ချင်းတော့ကဘာကြီးပြောင်းလာတယ်အာသူပြန်တော့မယ်အေးဗုဒ္ဓဂေါရမနောင်းနေရအဲ့ဒီသေတ္တကိရုဏသာကြည့်လိုက်တဲ့ချိန်မှာခပ်ပပ်ပပ်ဆိုနှစ်2000ပေါပြီးသွားတယ်1900ဘီစီ1900ဘီစီ2000ကျော်သွားပြီဘီစီ600မှာပွင့်မယ်1900ကျော်သွားလဲဘာအောင်စရာကောင်းတရားပဲကွာအောင်စရာကောင်းကမ္ဘာရဲ့သိမ့်ပံပညာပထဝီပညာတွေဘူမိဗေဒတွေနဲ့ဒီကပါဠိတော်ရဲ့အနေထားနဲ့နည်းနည်းလေးပဲကွာစီဘုရားဘုရားစင်ဘုရားစင်ဘယ်ဘာမှရှိဘူးအဲ့ဒါကြောင့်မလို့အဲ့ဒီလိုမျိုးဘုရားရှင်တော်မြတ်ဖရာကနောင်ပွင့်မဲ့အရမတေးရအဲ့ဒီကြရင်တော့မင်းတို့တို့ကတော့မဆောင်နိုင်တယ်ပြီဆိုတော့သွားမှာပေါ့ကုထုံးရှိတယ်နော်အဲ့ဆိုတော့ maybe စာရေးမှတ်ထားခဲ့25ရက်6လ2024ပြောခဲ့တယ်မှတ်ထားခဲ့လေးမောမှာတီးပြီးတော့ဆရာတို့နေနောက်မှာဘုချုပ်ကြီးနှစ်ယောက်ဝင်းကြီးဆရာတော်ကရှေ့မှာထိုင်တယ်သူတို့ကဆရာတော်နဲ့လာမထိုင်ဘူးနောက်ထိုင်တယ်ဝင်းကြီးနှစ်ပါးတဲ့သူတို့လည်းမသိပါဘူးအဲဝိနာပါလာအာရကံအာတမတိဆရာတော်ပါလာနာကြည့်တော့ဆင်းရဲတရားနာတယ်ဆိုတော့သူ့အတန်လင်းကလှုပ်ပြာမနောက်ပါနဲ့တဲ့တပည့်တော်ကကိုရော့တရားနာပြီးကိုရော့ကဘာကြောက်ပဲတပည့်တော်ဘာတပည့်တော်တော့သိဟာတပည့်တော်တိပိကရီကိုသိကြည်ညိုတာလို့ဟုတ်လို့လားတဲ့ဟောအရှင်မြတ်ဟုတ်တဲ့နေရာရှင်မြတ်တကိဒေဝသုတ္တသောမသဗ္ဗေဟောတိသမဂမောနာသဗ္ဗေဘုဒ္ဓံဟောရှင်မြတ်မနည်းရမဖော်တော့တပည့်တော်ရှင်မြတ်နာတယ်လို့ဆိုအဲရည်စရာမောစရာပေါ့လေမြန်တက္ကစီကွင်းကိုထိုးသူတခွန်းမေးတယ်သူကဝိနာပါလာအာရကံဓမ္မစီရီရဲ့မှတ်သားစရာလေးဖြစ်လာအောင်စကားလေးတခွန်းတော့ပြောခဲ့ပါလားလေလေရင်ပေါ်မှာဓမ္မစီရီကလည်းရင်ထဲရှိတယ်ပြောလိုက်ပါလေအရှင်မရရခိုင်လို့ရခိုင်လူမျိုးတွေမှာတိပိကဖြစ်တာရခိုင်ကိုလည်းပြန်ကြည့်အောင်လို့နောင်ကြရင်ရခိုင်နဲ့ရန်ကုန်ဗီဇာနဲ့သွားလိမ့်မယ်လို့လေရင်ပေါ်မှာပြောခဲ့တာနောက်ကဘုဒီရောဒီရောဘုဇိုးတွေပါဗျာဝင်ကြီးမှတ်လိုက်လို့ပြောလိုက်တယ်ဘာတဲ့လဲရခိုင်နဲ့ရန်ကုန်ဗီဇာနဲ့သွားလိမ့်မယ်လေရင်ပေါ်မှာအားလုံးရှိမှာပြောခဲ့တာသွားလိမ့်မယ်နော်ဆရာဆရာအရကเออว้าว้าตบๆๆเอาเอาเปล่าได้เจอแก่ล่ะลิงมันมาเจอแก่ล่ะจองเจอแก่ล่ะกูไม่ปองจาแก่ไปแต่เอออะกูแลเจอแก่ไปพี่ญัสวาพยาตบาวะณีทาฤเนี่ยติติจาจาฉิไล่แต่กามไอ้อินเดียตัดจีจาเดี๋ยวฉิไล่ตาผิดชิ้นจองนาวเนี่ย80มากิโลเมตร1650วนชิ้น1600ยောက်ไปเลยไอ้ณาดิยังโกပတိအာကံဆိုတာတော့ဒီ exactly တိကြတော့ကျွန်ုပ်လည်းဖရာသခင်မဟုတ်တာဖြစ်ချင်မပြောနိုင်ဘူးသို့တော့တေကြတာတော့တေကြတယ်အဲ့ရွှေမြောက်ကိုရွှေနေပါလေအဲ့လို့ဆိုရင်ပွင့်လာမဲ့အရမီတရမြတ်စွာဘုရားကိုတရားနာမဲ့ဒီပမာတွေစိတ်တွေရုပ်တွေမလို့ပြင်းတဲ့နာဗောစမ်းကြည့်လေစမ်း ready ပြင်းတဲ့နဲ့ဟိုမှာနှစ်2000ပြင်းနေလုံးလုံးပြင်းနေပြီအခုตามมาซัวจั่นเด้เด้ว่ะดูอ่ะรอสกลงนี้ไปเปียวเก็บไปดูรออะหลอกทีแล้วไม่หนีไหนเนาะอะคุณนี่กอรมาชินเนาะแม่พญาก็มากวาดันน่ะตําราอีผิดอ๋องผิดเสียยามเอ้าเมี้ยบาสุดิดูไม่รู้จริงพญาดีนี่เว้ยตะบี้รอนิพพานตั้วจั่นไม่รู้อะพญาตะสู่เนี่ยจုံด้วยอ่ะโอ้อะหลอกคักแค้ว่ะตํามาตํมุฑะแม่ซัวพญากอรมาชินเนาะแม่พญาตีเป็นเลยตูป่วนเนี่ยกบามาเว้ยงาสุด้วยอ่ะနှစ်စု၃စု၄စုမတွေ့ဘူးမင်းတို့ယူတို့ကျိုးတို့ကကံကောင်းပြီဖယားငါးစုနဲ့လာတွေ့တာတဆူတာရနှစ်မှန်တာတဆူပွင့်ရင်တာရကဘာနှစ်တာရရှိတယ်0 3ညကဘာဖယားမပွင့်ဘူးဘာမရှိဘူးဒါနတွေလောက်တယ်နှစ်တာရမရှိဘူးသီလစောက်တည်တယ်တာရမရှိဘူးတမာရီတွေတာရမရှိဘူးတဆူတာရဖယားတို့ပွင့်တာရကဘာ essential world အတ္တငါးစုသာတယ် the best world ကဘာအကောင်းဆုံးခေကြီးตําแหน่งโยโย่นี่နေလိုက်ုံเนี่ยအနည်းဆုံးနှက်ပြည်တယ်ဗျာဟာဟုတ်ဗျာအနည်းဆုံးနေဆုံးဘာမှမလုပ်နဲ့ရှင်လည်းမပြုတ်နဲ့ရမ်းလည်းမခံနဲ့တရားလည်းမနာနဲ့ယိုးယိုးလေးပဲကောင်းကလေးနေတယ်နဲ့ကဘာကြီးကကောင်းနေလို့ဗရကဘာတခါတည်းချင်းကာလကကောင်းနေနဲ့အလိုလိုအချိုးပေးတယ်တခါတည်းချင်းဥပ္ပရိလေးယုတ်လေးချော်နဲ့ခွန့်လွတ်လိုက်တယ်သဥပ္ပရိသမ္မတိကာလသမ္မတိဟုတ်ပြီနော်ပယောဂသမ္မတိအဲ့ဒါမျိုးရှိ
Kadi tambadi. Makau na lo dua le dabe di kadi kau ni lo. Ee, di ni kudo kau ni lo ni. Luriya sore, dosa na, luzuri mian ni. Dua raza, bayi bayi ni sore. Minum le kudo cuma bayi ule. Terus solo. Tapi aku kau na lo na, balo cuma bayi. Eri kau ni makau lo. Luriya le makau, bayi mian le makau ni. Dosa na, dua raza pih. Minum bayi le cuma. Kala hubadi pih. Terus cuma bayi ule ya. Cuma bayi ule jatuh. Tapi aku rasa be, uin balik lo.